Minglava, Dignity, Grade 12 Physics, Chapter 13, Modern Physics, Kanegal. Things are measured lesson equal Shimame, the lesson 8 marker, Chapter 13, the Saruta Vampire 13.4 Principles of Special Theory of Relativity, Shimbia Bame, the Tema to the Special Theory of Relativity, Shimbia Nemo, the Sauma Pare, Frame of Reference and Speed of Light, Arabi, Einstein's postulates being a relativity of simultaneity that is Shimbia Doma Pibale, or the Jamuluptama Uzo, 13.4 Principles of Special Theory of Relativity, to Shimbia Bame, Aridema, to go that 3 times a check the frames of reference and speed of light go to Zauga Popiataramia Shimbia Bilobame. We first have to learn some business concept and observation which led to Einstein's development of his special theory of relativity. Firstly, we need to understand that motion is relative and that observations and measurements of motion depends on the frame of reference. Einstein had the Naya theory, Portonla the Udini, the Chagan, a Chodo Chagan, a Zidinya, Manitrishi Mumiago, Patama Uzwa Lila and Pibari. A Patama Uzo, Yushamuha, that Naya and Mudaku Pibiro, a time that Rishi Mudoga led a Nyomba Mori, Mudini, Suralego, Nale Tabulu at the Pibari. Galileo was the first to point out that all motion is relative. Motion is always measured with respect to the frame, to a reference point or place, which is called a frame of reference. The choice of the frame of reference is arbitrary. Dalia Bagu Solurale solution, Yushamuri Alunada, relative the values table, Naya Dambumia, Pide Suragoda, Yinzo, Galileo up to Mauda, Top Yageda, Pipari. Yushamuri, Nyomba who call it, Yinuma Niat couldn't 9 Shimbido. A mere and time diara Pibare, or to the outer could read what I saw in that Benian and Nation below, read what the below you the baby good with the South Shindaga 2 year reference point to Kura, a mere and she up Pibare, or Arigongo to do the Nyombango Kora Pibare, or the Nyombango, a Lugin Luseja China, Suraga, the reference point you, the Beniam so Jaya Niama, Tabi or the reference point to Kuru, reaching and For example, the motion of a passenger in a moving bus can be viewed from 2 observers. One, another passenger on the same bus, the first observer, and about 2, a person standing on the sidewalk, second observer. The Umani in a pure solution, you shall need a bus car to create a dreamer she, the key the day you shall move, the Lila do Ugani, the Kilo Yala Pibari. A Patomatikuaro, the Bascarema, you need a Bascarema here, key there, you shall move. I read best for my here, Chaki that the Kuzurimo Patamali Ladune, no? And the Yaga, a Bassia Pimebo, Lambe platform of my Yanide to the Dudia Lila to Chipar. Erodinia, Patamali Ladu, address solution, the key there, you shall move to a same frame of reference, cinema Chipar. Or do it, you shall move praying, the to do a pibame. That platform or any your lila do job dress so the Patama reference the Patama the key there, the Kare machine the key there you shall move daga reference praying Maturo Surago to Yama Pipare. For the first observer, the passenger on the bus is at rest. On the other hand, for the second observer, the passenger on the bus is moving with a velocity. Rodima the Namuna Chime so the Patama observer the passenger key the net to Pascabo Mare, to Lushini the dredger, to dress so the key there, Yenny the Lu, Yenima, Pitole Beda, the platform oga, the Lila do dress so the key there, Yuishani, Lian the Kuna Yuishani the Sarago, that dreaming in a pipar, a basketball she key there, the Patama Lila do dress, Yenny me Pitole, platform was she do the Lila do drum. Key there the alien the cook and I got Bascaya limbo, Shani me pity Purawa. Hence, frame of reference is an important concept in making observations and measurement. And to you, a new moundy, Lila Mumi, and in Dinda Mumia, Puluyari, a yeji that Aditania concept a cook pite Pura Pipai. Or that go to be so
Another important concept is the propagation and speed of light. Now tell ye Jiraga or Dima Duga a lane the Kadandwala Bona 2 year during 19th century, it was generally believed that light could not traverse across empty space. Most scientists believe that light, like all other types of energy that propagates as waves, needed to travel through a material medium. A child a Takugado, a link you shall dwell upon it, a link in Yanu Pijabai. A Sakuya Zuni Chinkalaga, the Leha, Hilimingu, Piamadwana and Bulu Jonji Gajar. The Bamia Miazuga Leve, the Lindy, a child of swine bones and Mia Nidu, lying to Pietwana and Jagane, Tazataku, low at the da Yonji Gajar, Pipa. The Sakuya Zuni Chainonga, not the Alea let the cha, the types of energy, the Lubona through the Piatandwa would Jagane, the Ku Lude, Luda, Shia Melu, Yongera Pipa. It was considered that the speed that light waves traveled through was filled with an invisible hypothetical material called ether. So it is expected that the speed of light measured by observer would depend on their relative motion with respect to ether. The Jamulo Hinlin ma ether look for it, the Meminine, a Yamiani Pini, you sage Java. Not to job. Lida do Miatinda Yashi, the Liam, the Todune. Da ida rue naya yue shamu bori mudi lemi hu no mange jaraba roda ha di chekli ale da ma yue ni de chekli bo no ro di ma tu ga di ida sura shi de so bi tu ga twei khe ja bi do no ro di ida ne diတိုင်းတာတဲ့လူနဲ့ observer နဲ့သူတို့ရဲ့နှိုင်းရှာရွှေရှာမှုပေါ်မှာဒီ link ရဲ့ speed ကပြောင်းလဲနေလိမ့်မယ်လို့ဒါတွေးခဲ့ကြတာဖြစ်ပါတယ် In 1887, Albert Michelson and Edward Morley examined the existence of ether by detecting the motions of the earth through ether. They designed an interferometer shown in figure. Now, the bomb piade at time, but the township and ma Michelson and Morley roada either drama piabiro, Gabaya Shishamu, Tinda in Pin, that either through a jagane, the gay Shimisigo, the Luga. Sunset Kajara Pipar. The Rodi bone in Piathari die, line tamu, time down the Korea, the Kugu, bones and ye sweep your testing it. Or the bone in my Gmail so do a like go to be like so Shiva. No, Ari like so any video, not to a palo light on solution. A leg on my sheet MS, no MS can a limo to a downman job. Haya, Linden Nakupi to a queto like. Ali Linakua to a Bewu Dwaro solution, Takua, a mirror M1 would be Takua, mirror M2 Yauba. Now, through one it can be reflect pillar at County, no Arigoni Alamo to a didida, the Machida dididas, Gani Bilopian and Panyuela Pipa. Rodima Jimes so in Dua, the Lea, so to Korea Trella Bido, not to the either wind loop your the either Emma. Either Nerema Piatwa or Piatwa come to Goya Lanjong to Patamataku I want it I do Mira M1 on the Laregone, Mira M2 on the Laregone. Or through who Tiambiro Daga did the Dani Piambiro, Tolan Yulave Pibar. A light beam is split into two perpendicular parts and then recombined. Recombining the light will produce an interference pattern of bright and dark fringe. The Bomaji and Daga, Patama Udunda, Soska Nibiroku, and Eon, Lanyon, time do a lingo to a balloon split into two perpendicular parts, or a downman jar Lanyon Naku to a queto later Pibare, and be in the mirror M1 and mirror M2 a Laregonic, Piambiro, recombine low later. Or the recombine lobidoma to a Behu Dwale solution, Arigon would do the detector Nibiro, Turuma. The Linaku, not Niku, through wire, through Naku, Piambiro, the recombine loaded check Martima Bao Bola less solution, Shema she did the chapter ma thing, chapter Yama thing is a little better. Interference pattern the coup tree up. Interference pattern Rotuma are a bright dark, a linsen among the Bao Yama by Pibare. A linen the coup, Domanja Lanyon Naku, time queto pi, Piambon bigly, Piambon how the linen know the linsen among them ya.
ပါဝင်သောလှိုင်းထက်ဆင် interference pattern တစ်ခုကိုဖြစ်စေတာဖြစ်ပါတယ်အဲ့တော့ဒီနေရာမှာထူးခြားတာကနော် if the art is moving through the ether အကယ်၍သာကဘာကြီးကဒီ ether ထဲမှာပဲဖြတ်ပြီးရွှေ့နေမယ်ဆိုရင် a shift in fringe of interference pattern would be observed အဲ့တော့ဒီမှာဒီ fringe bright နဲ့ dark fringe တွေရဲ့နော်အဲ့ထဲမှာသူတို့ရဲ့ shift နော်သူရဲ့အရွေ့တစ်ခုကိုရွေ့ရှားသွားတာကိုတစ်ဖက်ဖက်ကိုရွေ့သွားတာတွေ့ရမှာဖြစ်တယ်နော်အဲ့တော့ဒါပေမဲ့လည်းနော်အဲ့တော့ဘာလို့အဲ့လိုဖြစ်ရမလဲဆို because the speed of light in two perpendicular direction would be different အဲ့တော့ဒီမှာဒီမှာပြန်လာတဲ့ခုနပုံကိုပြန်ကြည့်မယ်ဆိုရင်သူကဘာဖြစ်တယ်ဆိုလို့ရှိရင်သူကဒီမှာရှိတဲ့နှစ်ခုကတစ်ခုကဒီ ether wind နဲ့ down မှန်ကြပြီးတော့နောက်တစ်ခုကတော့ ether wind နဲ့ parallel ဖြစ်နေတာကိုတွေ့ရမယ်နော်အဲ့လိုနှစ်ခုမတူဘူးပေါ့နော်ဒီမှာသူကဘာဖြစ်လဲဆိုလို့ရှိရင် speed of light in two perpendicular direction would be different နော်အကယ်၍ကဘာဒီ ether အတွင်းရွှေ့နေပါက down မှန်ကြဥဒိယဘနှစ်ခုရှိအလင်းအမြန်သည်မတူညီသောကြောင့်လိုင်းထက်အဆင့်ရှိနော်လိုင်းထက်အဆင့်တွင်လိုင်းထက်ဆင့်များတွင်ဒီဟာရွှေ့ရှားမှုကိုတွေ့ရမည်ဖြစ်သည်အဲ့တော့ဒီဟာကဘာဖြစ်လို့ဖြစ်သွားမှာလဲဆိုလို့ရှိရင်တကယ်လို့သာ ether ဆိုတာရှိခဲ့မယ်ဆိုရင်ပေါ့နော်ဒီ ether wind ရဲ့အကျိုးသက်ရောက်မှုကြောင့်ဒီ direction မတူတဲ့ဒီ mirror M1 နဲ့ဒီ mirror M2 ကလာတဲ့အလင်းတစ်ခုနော်သူတို့အကြောင်းမလို့ဒါဒီ fringe တွေမှာသူက shift လို့ပြောတဲ့နေရာရွှေ့ရှားမှုကိုတွေ့ရမယ်လို့ပြောတာဖြစ်ပါတယ်ဒါပေမဲ့အဲ့လိုမဖြစ်ပါဘူးနော်အဲ့တော့ however no fringe shift is observed which leads to two important conclusions that one there is no ether and number two the speed of light is the same regardless of the relative motion of the source and observer အဲ့တော့ဒီနေရာမှာဒီ fringe တွေမှာသူကရွေးရှားမှုနော်လိုင်းထက်ဆင်းရဲ့ရွေးရှားမှုကိုမတွေ့ရသဖြင့်အရေးကြီးတော့အချက်နှစ်ခုကိုဆုံးဖြတ်ပေးနိုင်ခဲ့ပါတယ်ပထမတစ်ခုကတော့နံပါတ်1က ether မရှိနိုင်ကြောင်းပေါ့နော်နံပါတ်2ကတော့သူအလင်းရဲ့အမြန်ကအလင်းပင်ရင်နဲ့လေးလာသူတို့ဤနှိုင်းရရွေးရှားမှုပေါ်မှာမတီးပဲအတူတူကိန်းစီဖြစ်နေကြောင်းကိုတွေ့ရတာဖြစ်ပါတယ်အဲ့တော့ဒီဟာဒုတိယအချက်ကတော့ဒါ speed of light ကကိန်းစီဆိုတာလေးကိုဒါတွေ့ရတာဖြစ်ပါတယ်အဲ့တော့ဒီမှာအခုဒီ chapter မှာသင်ကြားမယ်ဒီ a special theory of relativity မှာအဓိကအချက်နှစ်ခုဖြစ်တဲ့ဒါ reference frame ဆိုတာရယ်နောက်တစ်ခါ the speed of light ကသူကကိန်းစီဖြစ်နေတယ်ဆိုတဲ့အချက်ဒီချက်နှစ်ချက်ကဒါ special theory of relativity ကိုသွားဖို့အတွက်ဒါအရေးပါတဲ့ concept လေးတွေဖြစ်ပါတယ်ဒါတွေကိုသင်ခန်းစာအုပ်ကသူတို့ကိုအရင်ဖော်ပြထားတာဖြစ်ပါတယ်အဲ့တော့သူတို့ပြီးသွားပြီဆိုရင်တော့ this result is gradually considered to be the first strong evidence against the prevalent ether theory as well as initiating a line of research that eventually led to the special theory of relativity ဒီရလဒ်တွေကရလဒ်များသည်ပေါ့နော် ether ပြန့်နှံ့မှု theory ကိုဒါဆန့်ကျင်နေတဲ့ပထမအဦးဆုံးခိုင်မာတဲ့အထောက်အထားဖြစ်ပြီးတော့ဒီအထူးနိုင်ရ theory ရဲ့အစပြုရာနော်သူစင်နာလုပ်ငန်းများရဲ့ဒါအစလည်းဖြစ်ခဲ့တာဖြစ်ပါတယ်အဲ့တော့ဒါလေးကိုသိပြီးလို့ရှိရင်တော့ဒီ Einstein ရဲ့အဆိုပြုချက်များအကြောင်းကိုလေ့လာကြမှာဖြစ်ပါတယ် Einstein ရဲ့ postulates Einstein ကတော့ဒါဒီ special theory ရဲ့ဖခင်ကြီးပဲဖြစ်ပါတယ်အဲ့တော့ Einstein's special theory of relativity is based on two simple postulates Einstein ရဲ့ဒီအထူးနိုင်ရ theory ကဒါရိုးရှင်းတဲ့အဆိုပြုချက်နှစ်ခုပေါ်မှာပဲအခြေခံထားတာဖြစ်ပါတယ်ပထမတစ်ခုကတော့ the laws of physics are the same in all initial frame of reference 2 the speed of light in vacuum is the same in all initial frame of reference and is not affected by the speed of its source အဲ့တော့ဒီအချက်နှစ်ချက်ကနံပါတ်1ကယူဝဗေဒနေရာမှာအားလုံးဟာအားလုံးသော initial ဘောင်များမှာဒါအတူတူပဲဖြစ်တယ်အဲ့တော့ဒါကပထမသူ့ရဲ့ postulate တစ်ခုပဲဖြစ်ပါတယ်နောက်တစ်ခုကလေဟာနယ်ထဲမှာရှိတဲ့အလင်းရဲ့အမြန်ကအတူတူပဲဖြစ်ပြီးတော့နော်ဒီသူတို့ဟာဒီ source တွေရဲ့နော်အမြန်ပေါ်မှာလည်းမူတည်ခြင်းမရှိဘူးကိန်းတွေဖြစ်တယ်ဆိုတဲ့အချက်နဲ့ချက်ကိုဒါ Einstein ကပထမအဆိုပြုခဲ့တာဖြစ်ပါတယ်အဲ့တော့ an internal initial frame is a frame of reference that has no acceleration where all objects follows Newton's first laws of motion that is all initial frames are in the state of constant rectangular motion constant velocity with respect to one another
ဒီနေရာမှာဒီ initial frame လို့ပြောတဲ့ initial ညွှန်းပေါင်းဆိုတာကဒါအရှိန်မရှိဘူးပေါ့နော်သူ့ရဲ့ရွေရှားမှုကဂိမ်းစီလေးနဲ့ရွေရှားနေမယ်ဆိုအရှိန်မရှိဘူးနော်အရှိန်မရှိသည့်အရာဝတ္ထုများအားလုံးသည် Newton ပထမရွေရှားမှုနေရာမှာကိုဒါလိုက်နာတဲ့ဒါ reference frame တစ်ခုဖြစ်ပါတယ်နော် initial ဒီအညွှန်းပေါင်းလို့ပြောတဲ့ဒီ initial reference frame တွေအားလုံးတို့ကလည်းတစ်ခုကိုတစ်ခုဂိမ်းစီလေးနဲ့ဒေါင်းမှန်ကြရွေရှားနေအဲ့တော့ဒီ check လေးကြောင့်ဒါကသူကthe special theory of relativity ဆိုပြီးတော့ခေါ်ခဲ့တာဖြစ်ပါတယ် For example, the inside of a car moving along a road at a constant velocity and the inside of a stationary house are initial frames of reference တော့ဥပမာအနေနဲ့ပြောမယ်ဆိုရင်ဒါကားတစ်စင်းကဒါမြင်းပြောင်တိုင်းပေါ့နော်အဲ့တော့ဒီသူက constant velocity နဲ့ဒါရွှေ့ရှားနေမှာအဲ့တော့သူ့မှာ acceleration မရှိဘူးနော်အဲ့တော့အဲ့ဒီအချိန်မှာနောက်တစ်ခုကတော့ဒါအဲ့ဒီကားအတွင်းနဲ့နောက်တစ်ခုကတော့ဒီလမ်းဘေးမှာရှိတဲ့ဒါ stationary house ပေါ့နော်အဲ့တော့ရက်နေတဲ့အိမ်နော်အဲ့ဒီအိမ်သူတို့ဒီနှစ်ခုကဒီကားနဲ့ဒီအိမ်တို့ကတစ်ခုနဲ့တစ်ခုဒါကထောက်မှန်ကြနေပြီးတော့နော်အဲ့တော့သူတို့နှစ်ခုလုံးကဒီနော်တစ်ခုနဲ့တစ်ခုထောက်မှန်ကြနေပြီးတော့ကားကလည်းပဲဒါ constant velocity နဲ့ရွှေ့နေတဲ့အတွက်ကြောင့်ဒီကောင်နှစ်ခုစလုံးဟာဒါ initial frames of reference များ initial frame များဖြစ်တယ်လို့ဆိုလိုတာဖြစ်ပါတယ်ဥပမာအားဖြင့်လမ်းတစ်ယောက်ဂိမ်းစီလင်းဖြင့်ရွှေ့ရှားနေသောကားတစ်စီးအတွင်းနှင့်ရက်တည်နေသောအိမ်တစ်လုံးတို့၏အတွင်းပိုင်းတို့သည် initial ညွှန်းပေါင်းများဖြစ်ကြပါတယ်ဒါလေးက initial frames တွေရဲ့ဒီ initial reference frame တွေရဲ့ဒီဘာကိုပြောတာတော့ဆိုရင်ဥပမာကိုပြောတာဖြစ်ပါတယ် The consequences of Einstein special theory of relativities are Einstein ရဲ့ဒါအထူးနိုင်ရ theory ပေါ့နော်သီးသန့်နိုင်ရ theory လို့လည်းခေါ်ကြပါတယ်နော်သူကနေဖြစ်ပေါ်လာတဲ့ဒါအကျိုးဆက်တွေเนาะရရှိမှုတွေကတော့နံပါတ်1ကเนาะ relativity of simultaneity လို့ခေါ်တဲ့နိုင်ရပြိုင်တူဖြစ်တဲ့ဖြစ်ပါတယ်နံပါတ်2ကတော့ relativistic effects on time interval time dilation လို့လည်းခေါ်အချိန်ရဲ့နိုင်ရသက်ရောက်မှုเนาะတနည်းပြောရင်အချိန်ရှည်ဆန့်ခြင်းမှာနံပါတ်3ကတော့ relativistic effects on length contraction လို့ခေါ်ပါတယ်အလျားရဲ့နိုင်ရသက်ရောက်မှုသူဟာအလျားဟာကျုံဝင်သွားတဲ့ဖြစ်ပါတယ်နံပါတ်4ကတော့ relativistic effects on mass momentum and energy ဓာတ်ထုအဟုန်နဲ့စွမ်းအင်တို့ရဲ့နှိုင်းရသက်ရောက်မှုလို့ဖြစ်ပါတယ်အဲ့တော့ဒီအချက်တွေကိုအခုပထမဦးဆုံးနံပါတ်1အနေနဲ့ relativity of simultaneity အဲ့တော့ဒါလေးကိုရှင်းပြပါမယ်အဲ့တော့သူဟာတပြိုင်နက်တည်းနှိုင်းရဖြစ်နိုင်တဲ့ဖြစ်ပါတယ် relativity of simultaneity states that two events that are simultaneous on one frame of reference may not be simultaneous in another frame moving relative to the first frame အဲ့တော့ဒါကဘာကိုဆိုလိုတာလဲဆိုရင်နှိုင်းရပြိုင်တူဖြစ်ရလို့ပြောတဲ့ဒီ relativity of simultaneity ကเนาะအဲ့တော့အညွှန်းပေါင်းတစ်ခုတည်းအတွင်းမှာတော့ဒီဖြစ်ရတစ်ခုอ่ะเนาะအဲ့တော့ဖြစ်ရနှစ်ခုပေါ့သူတို့ကတစ်ချိန်နဲ့တစ်ပြိုင်တည်းမှာဖြစ်နေပေမဲ့အဲ့ဒီအညွှန်းပေါင်းနဲ့နှိုင်းရရွှေ့ရှားနေတဲ့အခြားညွှန်းပေါင်းတစ်ခုကနေလေ့လာပါကအဲ့ဒီဖြစ်ရနှစ်ခုကြီးတပြိုင်တည်းမဖြစ်ဘူးဆိုတော့ပေါ်ပြတာဖြစ်ပါတယ်အဲ့တော့ဒီနေရာမှာဒါ reference frame ကနှစ်ခုပါเนาะပထမ reference frame ထဲမှာသူက event ကဖြစ်ရနှစ်ခုပေါ့เนาะအဲ့ဒီဖြစ်ရနှစ်ခုကဒီပထမအညွှန်းပေါင်းတဲ့အတွက်ကတော့သူကတပြိုင်တည်းဖြစ်တော်လဲပဲအဲ့ဒီအညွှန်းပေါင်းနဲ့ဒုတိယမြောက်တာနောက်ထပ်အညွှန်းပေါင်းတစ်ခုသူကတော့ဒီပထမအညွှန်းပေါင်းနဲ့နှိုင်းရှင်လို့ရှိရင်သူကရွေ့ရှားနေမယ်เนาะအဲ့ဒီကောင်ကိုဒုတိယအညွှန်းပေါင်းကနေလှမ်းကြည့်လိုက်တဲ့အခါမှာအဲ့တော့စောစောကပြောတဲ့ဖြစ်ရနှစ်ခုကတပြိုင်တည်းမဖြစ်ဘူးဆိုတာကိုဖော်ပြတာအဲ့တော့ဒါကို relativity of simultaneity လို့ခေါ်တာဖြစ်ပါတယ် There are many truth experiments to explain this concept To understand this idea, consider a truth experiment train and platform suggested by Daniel Forrest Comstock in 1910 and Einstein in 1970. အဲ့တော့ဒီသဘောတရားလေးပေါ့ဒီ concept လေးကိုเนาะဤသဘောတရားကိုရှင်းပြနိုင်တဲ့စိတ်ကူးစမ်းသပ်မှုတွေ truth experiment တွေများစွာရှိပါတယ်1910မှာ Comstock နဲ့1918ခုနှစ်မှာ Einstein တို့ကနေပြီးတော့ဒါယထာနဲ့ platformစိတ်ကူးစမ်းသပ်ချက်ကိုဖော်ထုတ်ခဲ့တယ်ဆိုတာကိုပြောတာဖြစ်ပါတယ်အဲ့တော့ဒီမှာသူကဒီအညွှန်းပေါင်းတစ်ခုထဲမှာပေါ့နော်တပြိုင်တည်းဖြစ်နေတဲ့ဖြစ်ရနှစ်ခုစီတခြားညွှန်းပေါင်းတစ်ခုကနေပြီးတော့လေ့လာမယ်ကြည့်မယ်ဆိုရင်တပြိုင်တည်းမဖြစ်ကြအောင်เนาะဒါလေးကိုရှင်းပြဖို့အတွက်เนาะသူကဒီ through experiment လို့ပြောတယ်စိတ်ကူးနဲ့စမ်းသပ်တဲ့စိတ်ကူးစမ်းသပ်ချက်ကလေးအဲ့ထဲကနေပြီးတော့မှเนาะအဲ့တော့ဒါ Einstein နဲ့ဒီ
Comstock တို့ကပြောခဲ့တဲ့ train and platform မိသားနဲ့ platform ဒီစံသက်ချက်ပါအဲ့တော့ဒီနေရာမှာဒီ train ကတော့ဒါက moving ပေါ့နော်အဲ့တော့သူကရွေ့ရှားနေတာ motion emotion ဖြစ်မဲ့ platform ပေါ်မှာတော့ဒါ platform ကတော့ရက်နေအဲ့တော့ဒီ reference train တစ်ခုနော်တစ်ခုအဲ့တော့ train ဒီ platform ပေါ်နဲ့နှိုင်းရှင်လို့ရှိရင်ဒါကရွေ့ရှားနေတဲ့ train တစ်ခုဖြစ်ပြီးတော့ platform ကတော့ရက်နေတာပေါ့နော်ဒီနှစ်ခုနဲ့စမ်းသပ်ခဲ့တာဖြစ်ပါတယ် It consists of one observer midway inside the speeding train car and another observer standing on the platform as the train moves past အဲ့ဒီစမ်းသပ်ချက်မှာဘာပါတယ်လဲဆိုရင်ဒါ speed နဲ့မောင်းနေတယ်အမြန်မောင်းနေတဲ့မီတာတဲ့တစ်ခုရဲ့အတွင်းအလဲမှာရှိနေတဲ့လေ့လာသူတယူနဲ့မီတာဒီကနေဖြတ်ကျော်သွားတဲ့ lambay platform မှာရက်နေတဲ့လေ့လာသူတူဒါ observer နှစ်ဦးပါတာအဲ့တော့ first observer ကတော့ဒါမီတာရဲနဲ့တူဒါရွေ့နေတာသူရဲ့ reference frame ကမီတာရဲပေါ့နော်အဲ့တော့ဒုတိယဒီ observer ကတော့ platform ဘေးမှာရက်နေတာသူကတော့သူ့ရဲ့ reference frame ကရက်နေတာကိုပြောတာဖြစ်ပါတယ်အဲ့တော့ဒီနှစ်ခုက reference frame နှစ်ခုကတစ်ခုနဲ့တစ်ခုဒါ relative velocity တစ်ခုနဲ့ရွေ့ရှားနေကြတာဖြစ်ပါတယ်အဲ့ဒီမှာ a flash of light is sent off at the center of the train car just as the two observers pass each other အဲ့တော့ဒီချိန်မှာခုပုံမှာပြတဲ့အတိုင်းပေါ့နော်ဒါမီတာရဲပေါ်မှာဒါအလဲမှာဒါ observer first observer ရှိမယ်နော်ဒီဘေးက platform ပေါ်မှာသူက second observer ရှိမယ်အဲ့တော့စရင်နော်ဒီညီမရင်း0မှာမီတာရဲရဲ့အလဲကောင်ကဒီအနီရောင်ဆက်ကလေးပေါ့နော်လျှက်တစ်ပတ်အလင်းတစ်ခုကိုဒါလွှင့်ထုတ်လိုက်တယ်နော်အဲ့တော့ဒီအလင်းရောင်ကနေပြီးတော့သွားတဲ့ကောင်ကိုဒါလေ့လာမှာဖြစ်ပါတယ်ဒီအလင်းရောင်ဟာဒီမီတာရဲရဲ့အလဲကောင်မှာရှိပြီးတော့သူကဒီအလင်းရဲ့ velocity ကဂိမ်းတွေဆိုတော့ဒါဒီအလင်းရောင်ထွက်ပေါ်ရနေရာကနေပြီးတော့နော်မီတာရဲရဲ့ရှေ့ပိုင်းနဲ့နောက်ပိုင်းအကွာအဝေးတူတယ်နော်အဲ့တော့သူရဲ့ဒီအလင်းရဲ့ velocity ကလည်းတူးနေတော့ဒီနှစ်ခုဟာတပြက်အဲ့တော့ကြာချိန်ဟာဒီအလင်းရောင်လေးဟာယထာရဲရဲ့ရှေ့ကိုရောက်တဲ့အချိန်နဲ့ယထာရဲရဲ့နောက်ကိုရောက်သွားတဲ့အချိန်တို့ဟာတူးနေမှာအဲ့တော့ဒီက first observer အတွက်ကတော့ဒါတပြိုင်နဲ့ဖြစ်တဲ့ဖြစ်ရတစ်ခုပဲဖြစ်ပါတယ်အဲ့ဒီဖြစ်ရကိုဒီမီတာဒီဘေးမှာရှိတဲ့ platform ပေါ်မှာရှိတဲ့လူကဒီလက်လင်းအောင်ရောက်သွားတာကိုကြည့်မယ်ဆိုရင်ဒါတပြိုင်နဲ့မဖြစ်တော့ဘူးဒါရှေ့မှာပြောတဲ့ဒီ relativity ဒီဘာပေါ့နော် simultaneity ကိုဒါတပြိုင်နဲ့ဖြစ်နိုင်ရင်ဖြစ်ရကိုဒါသက်သေပြမယ်ဒါ experiment through experiment စိတ်ကူး experiment တစ်ခုပဲဖြစ်ပါတယ်ဒါကြောင့်မို့လို့လေ့လာသူနှစ်ဦးတဦးကိုတဦးဖြတ်သွားတဲ့အချိန်ပေါ့နော်အဲ့ဒီတစ်ခုနဲ့အခုပုံမှာပြတဲ့အတိုင်းနော်ဒီနှစ်ခုတယောက်နဲ့တယောက်တူတူပဲရှိနေတဲ့အချိန်ပုံမှာကြည့်နော်အဲ့တော့ယထာရဲအလယ်မှာလျှက်တစ်ဖက်အလင်းတစ်ခုကိုထုတ်လွှတ်လိုက်တယ်အဲ့တော့ for the observer on brought the tray first observer ဒါမီတာရဲပေါ်မှာရှိတဲ့ယထာစီးလာတဲ့ပုံကိုပေါ့နော်အဲ့တော့ first observer ပထမလေ့လာသူတို့သူ့ကိုထားလိုက်မယ် the front and back of the tray car are at fixed distance from the light source အဲ့တော့သူ့အတွက်ဆိုရင်တော့ဒီအလင်းအောင်ထုတ်လွှတ်လိုက်တဲ့ဒီအလဲကောင်ကနေပြီးမီတာရဲရဲ့ရှေ့နဲ့နောက်ဒါတွေကနှစ်ခုလုံးကဒါတသမတ်အကွာဝေးပေါ့နော်အဲ့တော့သူကပြောင်းလဲခြင်းမရှိတဲ့အကွာဝေးမှာရှိနေတယ်နော်အဲ့တော့ဒီပုံမှာကြည့်မယ်ဆိုရင်တော့ဒီမှာရှိတဲ့ကောင်ကယထာရဲပေါ်ရှိလေ့လာသူပထမလူအတွက်ယထာဤရှေ့နဲ့နောက်ဒီအလင်းပင်ရင်မှာတူညီသောအကွာဝေးတွေရှိသည်အခုပုံလေးမှာကြည့်တဲ့အတိုင်းဒါက light source ကအလဲကောင်မှာဆိုတော့ကြတော့ရှေ့အကွာဝေးနဲ့နောက်အကွာဝေးနဲ့ဒါတူညီနေတာဖြစ်ပါတယ် according to this observer ဒီပထမလေ့လာလူအတွက်ကတော့ဒါအကွာဝေးကလည်းတူတယ်နောက်တစ်ခါဒီ velocity of light ကလည်း constant ဆိုတော့ကြတော့ဒါရှေ့ကိုရောက်သွားမယ်အချိန်နဲ့နောက်ကိုရောက်သွားမယ်အချိန်ကြာချိန်ကတူမှာဖြစ်ပါတယ်ဒါကြောင့်မလို့ according to this observer the light will reach the front and back of the train car at the same time that is simultaneity ဒါတပြိုင်တည်းဖြစ်ခြင်းမှာအခုပုံမှာပြတဲ့အတိုင်းတပြိုင်တည်းဖြစ်မှာအဲ့တော့ဒီမှာကြည့်မယ်ဆိုရင်ဒါအလင်းရောင်ကထွက်သွားပြီအဲ့ဒီထွက်သွားတဲ့အလင်းရောင်ကသူက speed ကလည်းတူတယ်ပေါ့နော်နောက်တစ်ခါဒီအကွာဝေးကလည်းတူတယ်ကြောင့်သူတို့ရောက်သွားချိန်ဒီအခု T1 ကစမှာ T2 မှာရောက်သွားတဲ့ချိန်မှာနော်ရှေ့ကိုယထာရဲကိုရှေ့ကိုရောက်သွားတာကလည်းဒါ time T2 နော်အဲ့တော့နောက်ပိုင်းကိုရောက်သွားတာလည်းဒါပဲအတူတူပဲဖြစ်တယ်နော်ဒါလေးကိုသူကနော်အဲ့တော့ပထမလေ့လာသူအတွက်အလင်းသည်ယထာရဲဤရှေ့နေနောက်သို့ပုံတွင်ပြထားသည့်အတိုင်းတူညီသောအချိန်ပိုင်းတွင်ရောက်ရှိသွားသည်ဤဒီမှာအလင်းပင်ရင်းနဲ့ပထမလေ့လာလို့သည်အညွှန်းမောင်တစ်ခုတည်းတွင်ရှိနေစဉ်မှာဗျိုင်းတူဖြစ်ခြင်း simultaneously ဖြစ်ပါတယ်အဲ့တော့ဒါဟာသူဒီဒါ
အညွန့်မောင်တစ်ခုထဲမှာရှိနေတဲ့ဒါဗျိုင်တူဖြစ်ရတစ်ခုပေါ့နော်ဒီအလင်းဟာအဲ့တော့ရှေ့ကိုရောက်တာနဲ့နောက်ကိုရောက်တာနဲ့ယထာတွဲရဲ့ထိတ်တယ်နော်နောက်နဲ့အဲ့ဒီကိုရောက်သွားတဲ့ဖြစ်ရနှစ်ခုဟာဒီအညွန့်မောင်တဲ့နော်ဒီဘယ်ညွန့်မောင်လဲဆိုလို့ရှိရင်ဒါယထာတွဲပေါ်မှာရှိနေတဲ့ဒါလိလာသူအတွက်ဒီအညွန့်မောင်တစ်ကတော့ဒါ simultaneous တပြိုင်တည်းဖြစ်နေတဲ့ဖြစ်ရတစ်ခုပဲဖြစ်ပါအဲ့သို့တော်လည်းပဲဒီဖြစ်ရကတခြားအညွန့်မောင်တစ်ခုဖြစ်တဲ့ platform ပေါ်မှာရက်နေတဲ့ observer လေးလာသူတို့ကတော့ဒီအလင်းဟာယထာတွဲရဲ့ရှေ့နဲ့နောက်ကိုဒီပြိုင်နဲ့မရောက်တော့ပါဘူးပြိုင်သူဖြစ်မှာမဟုတ်ပါဘူးနော်အဲ့ဒါလေးကိုဆက်ပြီးတော့အခုဒီမှာ however for the observer standing on the platform second observer the back of the train car is moving towards the point at which the flash was sent off and the front of the train car is moving away from it အဲ့တော့ဒါလေးကတော့အခုဒီပုံလေးရတာဒီ platform ပေါ်မှာပေါ့နော်မီတာရဲ့ဘေးမှာရှိတဲ့ဒါ platform မှာရက်နေတဲ့ဒါ observer ကကြည့်မှာပေါ့နော်အဲ့လိုကြည့်မယ်ဆိုရင်သူကဒီမှာရှိတဲ့ platform ပေါ်မှာရက်နေတဲ့ဒုတိယလေ့လာသူအတွက်နော်ယထာတွဲကြီးရှေ့ပိုင်းကဒါအလင်းရဲ့ပြင်းရင်းစီကိုဥတီရွှေ့နေပြီးတော့နော်ယထာတွဲရဲ့နောက်ပိုင်းပေါ့နော်နောက်ပိုင်းကဒါအလင်းရဲ့ပြင်းရင်းစီကိုဥတီရွှေ့ပြီးတော့ယထာတွဲရှေ့ပိုင်းကတော့ဒါဒီအလင်းအောင်ထွက်ရနေရာကနေဝေးတဲ့ဘက်ကိုဒါဥတီရွှေ့ရှားနေမှာဖြစ်ပါတယ်နော် hence the light headed towards the back of the train car will have less distance to cover than the light headed for the front အဲ့တော့ဒါကြောင့်မလို့သူကဘာဖြစ်လာမလဲဆိုရင်အခုဒီမှာမီတာအခုလိုရွှေ့နော်ရွှေ့တယ်ဆိုလို့ရှိရင်ဒါကအဲ့တော့ဒီနောက်ပိုင်းကိုသွားရဒီယထာတွဲရဲ့နောက်ပိုင်းကိုသွားရတဲ့ခီးကွာဝေးနေဒါရှေ့ပိုင်းကိုသွားရတဲ့ခီးကွာဝေးအဲ့တော့ဒီနှစ်ခုကဘာဖြစ်နေမှာလဲဆိုလို့ရှိရင်မတူညီဘူးဖြစ်နေမှာကိုတွေ့ရမှာဖြစ်တယ်နော်ထို့ကြောင့်ယထာတွဲဤနောက်ပိုင်းသို့ဥတီသောအလင်းသွားသည့်အကွာဝေးသည်ရှေ့ပိုင်းသို့ဥတီသောအလင်းသွားသည့်အကွာဝေးထက်လျော့နေနေတာကိုတွေ့ရမှာဖြစ်ပါတယ်အဲ့တော့ဒီပုံမှာလည်းအခုလိုကြည့်မယ်ဆိုရင်ဒါကဘယ်ကိုအရင်ရောက်သွားမလဲဒီအလင်းဟာနော်ဒီယထာတွဲရဲ့နောက်ပိုင်းကိုဒါအရင်ရောက်သွားအဲ့ဒီရောက်သွားတဲ့အချိန်မှာသူကဒီယထာတွဲရဲ့ရှေ့ပိုင်းကိုသွားနေတဲ့အလင်းပေါ့ပုံမှန်ကြည့်ညာဘက်နော်အဲ့ဒီကောင်ကယထာတွဲရဲ့ရှေ့ပိုင်းကိုသူမရောက်သေးဘူးအဲ့ဒါဆိုရင်ဒီဖြစ်ရနှစ်ခုကတပြိုင်နက်တည်းမဟုတ်တော့ဘူးအဲ့တော့ဘယ်သူအတွက်လဲဆိုရင်ဒါက platform ပေါ်မှာရှိနေတဲ့ဒါခီးတဲ့အတွက်ဖြစ်တာတွေ့ရမှာဖြစ်ပါတယ် since the speed of light is finite and the same in all directions the flash of light will strike the ends of the train car at different times for the second observer as illustrated in figure and အလင်းရဲ့အမြင်ဟာဒါဥဒိယပဲအားလုံးတသမတ်တဲ့မပြောင်းလဲဘူးဒါကရှေ့မှာအိုင်စတိုင်းရဲ့ဒါ postulate ထဲမှာပါခဲ့ပြီးသားเนาะအဲ့လိုမပြောင်းလဲတဲ့အတွက်ကြောင့်ပုံတွင်ပြထားသည့်အတိုင်းရက်နေသောအညွှန်းပေါင်းအတွင်းရှိဒုတိယလေ့လာသူအတွက်ယထာတွဲဤနောက်ပိုင်းနှင့်ရှေ့ပိုင်းသို့အလင်းရောက်ရှိချိန်မတူနိုင်ကြောင်းဗျိုင်တူမဟုတ်ကြောင်းလည်းဒါတွေ့ရမှာဖြစ်ပါတယ် Thus for the first observer the light will reach the front and back of the train car simultaneously while for the second observer this will not be the case အဲ့တော့ဒါကြောင့်မလို့ဒါပထမလေ့လာသူအတွက်ဆိုရင်တော့ဒီ through experiment လေးပေါ့နော်ဒီမှာဆိုရင်ပထမလေ့လာသူအတွက်ဒါအလင်းဟာယထာတွဲရဲ့ရှေ့ပိုင်းနဲ့နောက်ပိုင်းကိုဒါ simultaneous တပြိုင်တည်းရောက်သွားတော့လေဒုတိယလေ့လာသူအတွက်ဆိုရင်တော့ဒါဗျိုင်တူဖြစ်ရမဟုတ်ကြောင်းကိုတွေ့ရှိရတာဖြစ်ပါတယ်အဲ့ဒါဟာဒီဗျိုင်တူမဖြစ်နိုင်တော့ frame တစ်ခုထဲမှာရှိနေတဲ့နော် observer တစ်ခုအတွက်တယောက်အတွက်ဒါဗျိုင်တူဖြစ်ရသည်တခြား frame တစ်ခုက observer တစ်ခုအတွက်ဗျိုင်တူမဖြစ်နိုင်ဘူးဆိုတဲ့အချက်ကိုဒါရှင်းပြတဲ့the experiment တစ်ခုပဲဖြစ်ပါတယ်နော် This is if one reference frame assigns precisely the same time of two events that are at the different points in space another reference frame that is moving relative to the first will generally assign different times to the two events အဲ့တော့ဟင်းလင်းပြင်တစ်ခုအတွင်းမှာဒါဟင်းလင်းပြင်အတွင်းမှာပေါ့နော်မတူညီတဲ့အမှတ်များမှာရှိတဲ့ဖြစ်ရနှစ်ခုကိုအညွှန်းပေါင်းတစ်ခုကတူညီသောအချိန်တွင်ဖြစ်သည်ဟုသတ်မှတ်တယ်အဲ့တော့ဒါကဘာကိုပြောတာလဲဆိုလို့ရှိရင်ဒါဒီအညွှန်းပေါင်းကစောစောကဒီစိတ်ကူးစမ်းသပ်ချက်မှာဆိုရင်ဒါကမီတာတွေရွေ့နေတဲ့အကောင်ပေါ့နော်မီတာတွေအတွင်းအဲ့တော့ဒီမှာရှိတဲ့မတူညီသောအမှတ်နှစ်ခုကဒါမီတာတွေရဲ့ရှေ့ပိုင်းနဲ့နောက်ပိုင်းနော်အဲ့ဒီအချိန်ကိုအဲ့ဒီကိုအလင်းရောက်ရှိသွားတဲ့ဖြစ်ရဒီဖြစ်ရနှစ်ခုဟာတူညီတဲ့အချိန်တွင်းမှာဖြစ်သည်ဟုသတ်မှတ်တော်လေထိုအညွှန်းပေါင်းနဲ့နှိုင်းရရွှေ့ရှားနေသောအခြားညွှန်းပေါင်းတစ်ခုအတွက်ဒါကတော့ဒါ
ဘယ်သူကိုပြောတာလဲဆိုရင် platform ပေါ်မှာရက်နေတဲ့ observer အတွက်เนาะထိုပြည့်နှစ်ခုစီအချိန်မတူနိုင်ဘူးလို့ပြောတာဖြစ်ပါတယ်အဲ့တော့ the only exception being when motion is exactly perpendicular to the line connecting the locations of both events အဲ့တော့ချွင်းချက်အနေနဲ့ကတော့ဒီစံသက်ချက်မှာသူကရွေရှားမှုဖြစ်ရနှစ်ခုဤဒီနေရာကိုဆက်သွယ်ထားသောမြင်းနဲ့ဒေါင်းမှန်ကျနေတဲ့အချိန်မှသာဖြစ်တယ်ဒါလေးကိုပြောတာဖြစ်ပါတယ်အဲ့တော့ဒီမှာဒါလေးကဒါဒီပထမတစ်ခုဖြစ်တဲ့ဒါ simultaneity ကိုဒါရှင်းပြတဲ့စိတ်ကူး experiment လေးတစ်ခုပဲဖြစ်ပါတယ်အဲ့တော့ဒီနေ့သင်ခန်းစာလေးကိုဒီလောက်ကလေးနဲ့ပဲရန်နာထားပါမယ်အားလုံးပဲကျမ်းမာချမ်းသာကြပါစေ